Hello မင်္ဂလာပါဟောပြီအခုဒါကျွန်တော်တို့ပေးမှာဝယ်နိုင်တဲ့ဒီ digital club မီတာအကြောင်းကိုပြပေးမယ်ပြီးတော့သူ့ရဲ့အသုံးပြုပုံအကြောင်းကိုလည်းကျွန်တော်အသေးစိတ်ပြပေးမယ်အဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်တို့ဝယ်မယ်ဆိုလို့ရှိရင်ဒီမှာဒီမီတာထဲဖို့8ပါလာမယ်เนาะမီတာထဲဖို့8ရမယ်ပြီးတော့ကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင်အညွှန်းစာရွက်ပါမယ်ဂျိုးပါမယ်တက်ခဲပါမယ်တက်ခဲကကျွန်တော်ထည့်ပြီးတာเนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီဟာဝယ်မယ်ဒါပေမဲ့ကျွန်တော်မသုံးတာဘူးအခုကျွန်တော်အသေးစိတ်ရှင်းပြပေးမယ်အဲ့တော့ဟုတ်ပြီအဲ့တော့ဒါကျွန်တော်မီတာရဲ့အချက်လက်တွေကြည့်မယ်เนาะအဲ့ဈေးနှုန်းကဘယ်လောက်လဲဆိုလို့ရှိရင်ချိုးတယ်เนาะ29500ပဲရှိတယ်เนาะ29500ပဲရှိတယ်ဈေးနှုန်းကချိုးတယ်အဲ့တော့ဒါကိုကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင်ဘယ်လောက်တန်နေဆိုတာတန်းခနဲ့တီးနိုင်တယ်เนาะဘယ်လောက်တန်နေဆိုတာတန်းခနဲ့တီးနိုင်တယ်ဒါသုံးနေကြလူဆိုလို့ရှိရင်เนาะတီးနိုင်တယ်เนาะ19500ဈေးဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာကြည့်မယ်ဆိုလို့ရှိရင်အသေးစိတ်ကျွန်တော်တို့အသုံးပြုပုံကိုကျွန်တော်တို့ကြည့်မယ်နော်တခုချင်းစီရဲ့ကျွန်တော်အလုပ်လုပ်ပုံကိုပြပေးမယ်နော်အခုကျွန်တော်ဒီမှာထားတာရဲ့ off တကယ်လို့များကျွန်တော်တို့ off function အရင်ပြောမယ်နော်တကယ်လို့များကျွန်တော်တို့ဒီနေရာမှာဖွင့်ထားမိတယ်နော်ပြန်ပိတ်ဖို့မေးသွားတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်သူ့ဘာသာသူ auto off function ပါတယ် auto ပိတ်သွားလိမ့်မယ်နော် auto ပိတ်သွားလိမ့်မယ်ဟုတ်ပြီနော် auto ပိတ်သွားလိမ့်မယ်အဲ့ဒါဒီ function တွေအလုံးထဲက off function ကိုပြပြတာနောက်ပြီးနောက်တစ်ခုကကျွန်တော်တို့ဗာလေးဆိုလို့ရှိရင်ကျွန်တော်တို့ဘူရေးထားတဲ့ခါကျတော့ body ဆိုတာတန်းတည်တယ်ဒါပေမဲ့AC လား DC လားကျွန်တော်တို့ဘယ်လိုခွဲမလဲဒါဆိုလို့ရှိရင်ကျွန်တော်တို့ B ရဲ့နောက်မှာရှိတဲ့ wave form ကိုကြည့်ရမယ် AC လား DC လားကျွန်တော်တို့ခွဲရမယ်အဲ့ခါကျတော့ကျွန်တော်တို့ဒီမှာကြည့်မယ်ဆိုလို့ရှိရင်တေချာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့လပုံစံလေးရေးထားတယ်ဒီမှာလှိုင်းပုံစံလေးရေးတာအဲ့ကဒါကဘာလဲဆိုလို့ရှိရင် AC ဒီကောင်ကမြင့်ဖြောက် DC ဘာကြောင့်တယ်လို့လာလဲဆိုလို့ရှိရင်သူ့ရဲ့တွားတဲ့ပုံလှိုင်းတွားတဲ့ပုံ AC တွားတဲ့ပုံနဲ့ DC တွားတဲ့ပုံဒါကိုလှိုင်းပုံစံကျွန်တော်တို့ယူထားတာနော်ဒါကိုကြည့်ပြီးတော့ကျွန်တော် AC လား DC လားကျွန်တော်တို့ခွဲရတယ်โอเคဟုတ်ပြီဒီမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဗာလေးဆိုလို့ရှိရင်ဒီမှာဆက်လက်လုပ်ရတယ်ဒီမှာဆိုလို့ရှိရင်အမျိုးအစားပဲတစ်ခုရှိလဲဒီမှာဆိုလို့ရှိရင်အမျိုးအစားပဲတစ်ခုရှိလဲဆိုလို့ရှိရင်ကျွန်တော်တစ်ခုနှစ်ခုသုံးခုရှိတယ်အမျိုးအစားဒါဆိုလို့ရှိရင်ကျွန်တော်ဆက်လက်ယူရတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဗာတိုင်းတာလဲနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဗာတိုင်းလိုက်ဆိုလို့ရှိရင်ကျွန်တော်တို့အုံနာမို့တိုင်းတာနော်အုံနာမို့တိုင်းတာကျွန်တော်အထက်ကိုနည်းနည်းပြလိုက်မယ်နော်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့အုံတန်ဖို့တိုင်းတာနောက်တစ်ခုကျွန်တော်တို့ရွေးမယ်ဒါဆိုလို့ရှိရင်ဒိုင်အုံတိုင်းတာနော်ဒီမှာဒိုင်အုံရဲ့ကျွန်တော်တို့နောက်တစ်ခုကကျွန်တော် quantity တိုင်းတာဒါ speaker လေးနော်ဒီမှာ speaker ရေးထားတယ်နော်ဒါဆိုလို့ရှိရင်ကျွန်တော်အုံတန်ဖို့တိုင်းတာဒီမှာအုံလေးရေးထားတယ်နော်ဒီမှာထားမယ်ဆိုလို့ရှိရင်ဗာလဲရွေးရမှာ okay နောက်တစ်ခုကဒါဆိုလို့ရှိရင်ကျွန်တော် capacity တိုင်းတာဒီကောင် ampere တိုင်းတာ2 ampere ဆိုလို့ရှိရင်ဒီမှာကျွန်တော်20 ampere နဲ့400 ampere ဆိုလို့ရှိရင်ဒီမှာတိုင်းတယ်အဲ့တော့ဒါကကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါ A လို့ရေးထားတယ် A လို့ရေးထားတဲ့အခါကျတော့ကျွန်တော် ampere ဆိုတာတန်းနေမယ်ဒါပေမဲ့ကျွန်တော် AC လား DC လားကျွန်တော်တို့ဘယ်လိုခွဲမလဲနောက်ကိုကြည့်လိုက်ဒီမှာ sorry ဒီမှာအောက်ကိုကြည့်လိုက်နော်ဒီမှာline ပုံစံလေးကျွန်တော်လုပ်ထားတယ်အဲ့ခါကျတော့ဗာလဲ AC ဆိုတာတန်းခနဲ့တည်ရမယ်ဒီ line ကိုပဲကျွန်တော်တို့ကြည့်ရမယ် AC ဒီမှာကျွန်တော်တို့DC မရအောင် DC မရတဲ့ခါကျတော့ကျွန်တော်ဒီမှာဒီကောင်ကကျွန်တော်တို့ဝယ်မယ်ဆိုလို့ရှိရင်ဒီကောင်ကကျွန်တော်တို့ဒီ function လေးစုံတယ်เนาะဒီမှာကြည့်မယ်ဆိုလို့ရှိရင်ဒီကောင်ကကျွန်တော်တို့ဘယ်လောက်လဲဆိုလို့ရှိရင်600 ampere DC ရော AC ရောကျွန်တော်တို့သုံးလို့ရတယ်เนาะ ampere DC AC သုံးလို့ရတယ်ဟုတ်ပြီအဲ့တော့ဈေးနှုန်းကတော့ကျွန်တော်ဒီကောင်ကပို့ပြီးတော့များတယ် shut down ပေးရမယ်เนาะဒီကောင်တက်ခဲမထည့်ထားဘူးเนาะဒါကကျွန်တော်တို့ DC ampere သုံးလို့ရတယ်ဆိုတော့ပြတာဒီကောင် DC ampere သုံးလို့မရဘူးဒါပေမဲ့ကျွန်တော်တို့ဈေးနှုန်းကကျွန်တော်29500ဈေးတော့ချိုးတယ်เนาะဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တခုချင်းအသုံးပြုပုံအကြောင်းကျွန်တော်ပြပြမယ်เนาะတခုချင်းအသုံးပြုပုံအကြောင်းကျွန်တော်ပြပြမယ်အဲ့တော့ဟုတ်ပြီဒီကောင်ကိုကျွန်တော်ဖယ်လိုက်မယ်เนาะအဲ့တော့ဒီမှာကျွန်တော်တို့ဒီမီတာတတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုတတ်မလဲဒီမှာအပေါင်းအနှုတ်ရှိမယ်เนาะဒီမှာအပေါင်းအနှုတ်ရှိမယ်အဲ့တော့ဒီမှာအနက်ကကွင်းကိုချိန်ရတယ်เนาะအနက်ကကွင်းကိုချိန်အနီကကျွန်တော်တို့ဒီကောင်ဒီနောက်ချိန်လိုက်เนาะအပေါင်းအနှုတ်ချိန်လိုက်ပြီအဲ့တော့ကျွန်တော်တို့ဘာတိုင်းမလဲကျွန်တော် function ဒီမှာအလုပ်လုပ်ပုံတစ်ခုချင်းစီကိုကျွန်တော်ပြမှာလို့ပြောရအောင်เนาะအဲ့တော့ပြီးပထမဆုံးကျွန်တော်တို့ဘာတိုင်းမလဲဆိုလို့ရှိရင် DC တိုင်းမယ်เนาะ DC တိုင်းမယ်ဘယ်မှာထားလဲ DC မှာရွေးထားတယ်เนาะ DC မှာကျွန်တော်ရွေးထားတယ်မြင်နော် DC မှာကျွန်တော်ရွေးထားတယ်အဲ့တော့ဟုတ်ပြီကျွန်တော်ဒီမှာတိုင်းလိုက်တယ်အပေါင်းအနှုံကျွန်တော်တိုင်းလိုက်တယ်တိုင်းလိုက်တဲ့အချိန်မှာကျွန်တော်ဒီမှာစနစ်တော်မှာ6တယ်เนาะဘိုးပြစနစ်တော်မှာ6တယ်ဒါကကျွန်တော် DC တိုင်းလိုက်တာဘိုးတွေကိုကျွန်တော်ဘယ်လိုတိုင်းမလဲဒါအခြေခံကြတိဖို့တက်ဆိုလို့ရှိရင်ဘိုးတွေကိုဘယ်လိုတိုင်းလဲဆိုရင်ပရတဲ့တိုင်းတယ်ပရတဲ့ဆိုတော့အပြိုင်เนาะအပြိုင်ဆိုတော့ကျွန်တော်တို့အပြိုင်စစ်လို့ရှိရင်ကျွန်တော်ပြိုင်စစ်လို့ရှိရင် V2 တယ်လို့ပြောထားဒါအခြေခံ theory เนาะအဲ့ခါကျတော့ကျွန်တော်ပြိုင်စစ်လိုက်တဲ့အချိန်မှာဒီမှာရှိတဲ့ဟာဒီမှာတူသွားတယ်ဒီမှာပေါ်လာတယ်เนาะဒါအခြေခံကြပြောတာเนาะဟုတ်ပြီအခုကျွန်တော် AC ကိုတိုင်းမယ်ဒီမှာเนาะ AC ကျွန်တော်ရွှေ့လိုက်မြင်နော်ဒီမှာ AC ကျွန်တော်ရွှေ့လိုက်တယ်เนาะ AC ဒီမှာAC နဲ့မှာကျွန်တော်ရွှေ့လိုက်တယ်အဲ့တော့ AC ကိုကျွန်တော်တိုင်းလိုက်မယ်เนาะ
အဲ့တော့ဒီမှာကျွန်တော် AC အဝင်နော် AC အဝင်ကိုကျွန်တော်တိုင်းလိုက်တဲ့ချိန်မှာ AC တိုင်းလို့ရည20နဲ့ဒါလေးဘယ်လိုတိုင်းတာလဲဘူရီဖြစ်တဲ့သူအပြိုင်တိုင်းတာဒီဟာရှိနေတဲ့ဒီဟာကျွန်တော်အပြိုင်တိုင်းလိုက်အပြိုင်တိုင်းတဲ့ခါကျတော့ဒီမှာရှိတာဒီမှာပေါ်သွားပြီအတူတူဖြစ်သွားတယ်တန်ဖိုးကအတူတူဖြစ်သွားပြီနော်ဒါအခြေခံချက်မှတ်နီးနော်ဟုတ်ပြီအဲ့တော့နောက်တစ်ခုကျွန်တော်တို့ဒီမှာကြည့်မယ်โอเคဒီမှာကျွန်တော်တို့ရွေးရတော့မယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရေးရတော့မယ်ဒါကကျွန်တော်တို့အုံတန်ဖို့တိုင်းတယ်အခုကျွန်တော်အုံတန်ဖို့တခုကျွန်တော်တိုင်းပြမယ်ဘာတိုင်းမှာလဲဆိုလို့ရှိရင်ကျွန်တော်တို့ resistor တိုင်းပြမယ်နော်ဒီကောင်ကျွန်တော်တို့တိုင်းပြမယ်ဒါကဘယ်လောက်လဲဆိုရှင် 10k နော်ညူနစ်မော်နော် 10k အဲ့တော့ကျွန်တော်ဒါကိုတိုင်းပြမယ်ဘယ်မှာထားလဲကျွန်တော်တိုင်းတာဘယ်မှာထားလဲကျွန်တော်အုံမှာထားတယ်အုံထားပြီးတော့ကျွန်တော်ဒီအုပ်ဆောင်လေးကိုကျွန်တော်ရွေးလိုက်တာဒီမှာအုပ်ဆောင်ရဲ့ speaker ရဲ့ဒိုင်ဟုံးရဲ့ရှိတယ်အဲ့တော့ဒါ speaker ကျွန်တော် quantity အဆက်အသွယ်ရှိမရှိကျွန်တော်တိုင်းတာဖြစ်တယ်အခုကျွန်တော်ဘယ်နေရာရွေးလဲဆိုလို့ရှိရင်အုံတန်ဖို့တိုင်းဖို့အတွက်ကျွန်တော်ရွေးထားတာဟုတ်ပြီအခုကျွန်တော်ဒီမှာတိုင်းလိုက်တယ်နော်တိုင်းလိုက်တယ်အဲ့တော့ဟုတ်ပြီအခုကျွန်တော်ဒီမှာ 10k ကိုကျွန်တော်တိုင်းမယ်နော် 10k ကိုကျွန်တော်တိုင်းမယ်ညွန်နဲ့မော် 10k ကျွန်တော်တိုင်းမယ်အဲ့တော့ဒီမှာကြည့်မယ်အဲ့တိုင်းတဲ့အချိန်မှာကျွန်တော်ဒီမှာဘယ်လောက်ပြလဲဆိုလို့ရှိရင်9.8နော်9.8ဒီမှာနောက်မှာကျွန်တော်တို့ဘာထားလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ9.9ဆိုတော့ကျွန်တော်10နီးနီးရှိနော်အဲ့တော့ဒီမှာနောက်မှာကျွန်တော်ဘာလဲဆိုလို့ရှိရင်ကျွန်တော်ကီလိုအုံးနဲ့လုပ်ထားတာအဲ့တော့အခုနကကျွန်တော်9.9ဆိုတော့ကျွန်တော်10လောက်ရှိတယ် 10k ကီလိုအုံနော်အခုကကျွန်တော်တို့မဂါအုံလို့ပြထားတာနော်အဲ့တော့ခုနကကျွန်တော်ကီလိုအုံပြထားတာနော်အဲ့တော့ဘာလဲဆိုလို့ရှိရင်ဒါ resistor ကျွန်တော်တိုင်းတာ resistor တိုင်းတာနော်အုပ်ဆောင်အခုနောက်တစ်ခုကျွန်တော်ပြောင်းပြီးတော့တိုင်းမယ်အခုကဘာလဲဆိုလို့ရှိရင်တိုင်းနော်ဒါကကျွန်တော်တို့ဒီဒိုင်အုံတိုင်းတာနော်ဒိုင်အုံတိုင်းတာအဲ့တော့ဒိုင်အုံကိုကျွန်တော်တို့ဘယ်လိုတိုင်းမလဲဆိုလို့ရှိရင်ကျွန်တော်ဒိုင်အုံကိုကျွန်တော်တို့တိုင်းပြမယ်အဲ့တော့နော်ဒိုင်အုံဒီမှာအဲ့တော့ဒိုင်အုံကကျွန်တော်တို့ဘယ်လိုလဲဆိုလို့ရှိရင်ဒီဘက်ကအဖြူကအနှုတ်ပေါ့နော် sorry အပေါင်းကအနှုတ်ကကက်တုတ်ဒါအခေါ်ပေါ့နော်အဲ့တော့ဒါအပေါင်းဒီဘက်ကအနှုတ်နော်ဖြူတဲ့ဘက်ကအနှုတ်မဲတဲ့ဘက်ကအပေါင်းအဲ့တော့ဒိုင်အုံကဘာပစ္စည်းလဲဆိုလို့ရှိရင် semi conductor တပိုင်းလျှက်ကိုပစ္စည်းတပိုင်းပဲကူးတာနော် AC မှာဆိုလို့ရှိရင်အပေါင်းလဲအနှုတ်လဲရှိတယ်နော် DC ပါဆိုအပေါင်းဆိုအပေါင်းနှုတ်ဆိုနှုတ်တစ်ဖြောင်းတယ်နော် okay ဟုတ်ပြီအဲ့တော့ဟုတ်ပြီဒါဆိုလို့ရှိရင်တပိုင်းလျှက်ကိုပစ္စည်းဆိုလို့ရှိရင် AC နဲ့ DC ပြောင်းတဲ့အချိန်မှာဒီကောင်ကအသုံးဝင်တယ်နော် okay ဟိုမှာကျွန်တော်တိုင်းပြမယ်ဒီမှာဒီဘက်ကပါလဲအနီဒီဘက်ကအနှုတ်ကျွန်တော်တိုင်းရမယ်ဒီမှာနော် 0.5 တဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့မှန်တယ်ဒါမှန်တယ်လို့ယူဆလို့မရသေးဘူးဒါဒီကောင်ကကျွန်တော်ပြန်ပြီးတော့လှန်တိုင်းမယ်အဲ့ချိန်မှာကျွန်တော်မီတာမသိအောင်တက်တယ်ဆိုလို့ရှိရင်ဒါ short ဖြစ်တယ်နော်short ဖြစ်တယ်နော်တကယ်လို့ကျွန်တော်ဒီနှစ်ခုစလုံးကိုကျွန်တော်တို့နော်ဒီနှစ်ခုစလုံးကိုကျွန်တော်တို့တိုင်းတယ်နော်အဆက်အသွယ်မရှိဆိုရင်ဒါဗာလဲ open ဖြစ်တယ်ခေါ်တယ်နော် open ဖြစ်တယ်နော်အခုကကျွန်တော်တို့ကောင်းတယ်ဒါဆိုလို့ရှိရင်ကောင်းတယ်တစ်ဖက်တက်တယ်တစ်ဖက်မတက်ဘူးဒါဆိုလို့ရှိရင်ကောင်းတယ်ဒိုင်းဝတ်တယ်လို့မှတ်ထားရမယ်တစ်ဖက်တက်တယ်တစ်ဖက်မတက်ဘူးဒါဆိုလို့ရှိရင်ကောင်းတယ်လို့ကျွန်တော်တို့ယူဆလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒါဗာပြီးသွားပြီလဲဆိုလို့ရှိရင်ကျွန်တော်တို့နော်ဒီကောင်ပြီးသွားပြီနော်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာနောက်ထပ်ကကျွန်တော်တို့ဗာတိုင်းလို့ရသေးလဲဆိုလို့ရှိရင်ကျွန်တော်speaker speaker ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါအရေးကြီးဆုံးပဲเนาะအရေးကြီးဆုံးပဲကျွန်တော်အိမ်ဒီမှာဘာလဲအချတယ်မိစင်တယ်အဲ့ဒီအချိန်မှာကျွန်တော်တို့ဒီဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ connector ကကျွန်တော်အရေးကြီးဆုံးပဲကျွန်တော်တို့ set เนาะဒါတိုင်းရမယ်အခုဆိုလို့ရှိရင်ကျွန်တော်ဒီမှာเนาะမိစင်ပြီးသွားပြီဆိုလို့ရှိရင်ဒီ connector တိုင်းတာlogo လုပ်ရတယ်เนาะအဆက်တွေရှိမရှိကျွန်တော်အခုဆိုလို့ရှိရင်ကျွန်တော်ဒီမှာအဆက်တွေရှိเนาะအတ္တိပါတွေကြလားမကြလားကျွန်တော်ဒါနဲ့ကျွန်တော်တို့တိုင်းရတယ်เนาะအဆက်တွေရှိမရှိကျွန်တော်တို့ဝယ်ရချိုးတွေကောင်းတယ်မကောင်းဆိုတာကျွန်တော်ဒီလိုတိုင်းရတယ်เนาะအဲ့တော့ကျွန်တော်တို့ဝယ်ရချိုးကောင်းမကောင်းကျွန်တော်တို့ဘယ်လိုတိုင်းမလဲဆိုလို့ရှိရင်အဲ့တော့ဟုတ်ပြီဒီဝယ်ရချိုးကိုကျွန်တော်စမ်းကြည့်မယ်ကောင်းမကောင်းကျွန်တော်တို့ဘယ်လိုတိုင်းမလဲဒီမှာအစားကိုင်းเนาะဒီမှာကျွန်တော်တို့เนาะအဲ့တော့အဲ့ဒီချိန်မှာကျွန်တော်တို့ဒီမှာ speaker เนาะ sorry เนาะ thank you okay เนาะအဲ့တော့ဒီမှာကျွန်တော်ဒီမှာထောက်လိုက်ချိန်မှာအတန်ကမြည်နေเนาะအဲ့တော့ဒီဝယ်ရချိုးကိုကျွန်တော်ဒီနေ့โอเคเนาะအတန်မြည်เนาะဒါမြင်တော့ဒါဆိုလို့ဒီဝေယာကျိုးကကျွန်တော်တို့ကောင်းတယ်เนาะကောင်းတယ်လို့ယူဆလို့ရတယ်အဲ့တော့နောက်တစ်ခုကျွန်တော်တို့ကြည့်မယ်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါcapacitor โอเคเนาะ capacitor ကျွန်တော်တို့တိုင်းပြမယ် capacitor တိုင်းမယ်အဲ့တော့ capacitor တိုင်းမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာဒီနှစ်ခုကိုတိုင်းပြမယ်เนาะဒီနှစ်ခုကိုကျွန်တော်တိုင်းပြမယ်အဲ့တော့ကျွန်တော်ဒီကောင်ကဘယ်လောက်လဲဆိုလို့ရှိရင်ကျွန်တော်ဒီမှာ30 microfarad ဒီမှာတော့ရေးထားတယ်30 microfarad တဲ့ကျွန်တော်ရေးထားโอเคเนาะအဲ့ကောင်ကျွန်တော်ကောင်းမကောင်းကျွန်တော်တိုင်းပြမယ်အဲ့တော့ကျွန်တော်ဒီမှာ
ဒီမှာကျွန်တော်ထားတယ်အဲ့တော့ဒီကောင်ကိုကျွန်တော်ကောင်းမကောင်းတိုင်းမယ်ဟုတ်ပြီနော်โอเคအဲ့တော့ကျွန်တော်ဒီကောင်ကိုနော်30မနော်30 micro farad လို့ပြောတာဖြစ်တဲ့အတွက်ဒီမှာ30ပြတယ်နော်ဒီမှာညနော်30နောက်မှာကျွန်တော်တို့ micro farad သူ့ရဲ့ unit ကဒီမှာနော်30ပြဒါဆိုလို့ရှိရင်ကျွန်တော်တို့ကောင်းတယ်နော်အဲ့တော့ပြီဒါကောင်းတယ်သူ့တမှုပြတယ်အဲ့တော့ကျွန်တော်ဒီကောင်ကိုတိုင်းကြမယ်တိုင်းကြည့်မယ်ဒီကောင်ကကျွန်တော်တို့ဘယ်လောက်လဲဆိုလို့ရှိရင်ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်20 micro farad တဲ့ဟုတ်မဟုတ်ကျွန်တော်တို့တိုင်းကြည့်မယ်နော်နော်သူက 0.35 လို့ပဲပြလာတယ်နော် 0.35 လို့ပဲပြလာတယ်နော်ဒီကောင်ကမကောင်းနော်မကောင်းတော့အဲ့ဒါဟုတ်ပြီနော်ဒီကောင်ကမကောင်းတော့ဒါ capacity ကကျွန်တော်တို့ထားပြီးတော့တိုင်းတာ capacity ကတိုင်းတာအခုကျွန်တော်တို့ ampere သွားမယ်နော် ampere သွားမယ်အဲ့တော့ ampere ဒါလွယ်လွယ်လေးပဲကျွန်တော် ampere နေရာမှာကျွန်တော်ချိတ်လိုက်မယ်ပြီးတော့ကျွန်တော်ဒါ AC ပဲတိုင်းလို့ရတယ်ဆိုတော့ကိုကတန်းခနဲ့တည်ရမှာတော့ကိုကသူ့ ampere တိုင်းချင်တာလားဒါမှမဟုတ်ရှင်20 ampere ထက်20 ampere နဲ့20 ampere ရဲ့အထက်ကိုတိုင်းကြဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ sorry 2 ampere ရဲ့အထက်ကိုပေါ့နော်ဒါ2 ampere ထိလိုက်ခိုင်းနော်အဲ့တော့တိုင်းတာလွယ်လွယ်လေးပဲနော်ဒီမှာအခုကျွန်တော်ဒီမှာလုပ်ပြမယ်နော်ဒီမှာကျွန်တော်တိုင်းပြမယ် ampere ကျွန်တော်ဘယ်လိုတိုင်းမလဲ ampere တိုင်းပြမယ်โอเคအခုကျွန်တော် ampere တိုင်းပြမယ်အဲ့တော့ကျွန်တော်ဒီမှာသူ့ရဲ့ ampere ကျွန်တော်ဒီ 1 ampere မကျော်တဲ့ခါကျတော့ကျွန်တော်ဒီမှာ2မှာပဲထားလိုက်တယ်เนาะအဲ့တော့ ampere တိုင်းမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာခွာလိုက်ရုံပဲเนาะဒီမှာခွာလိုက်ရုံတစ်ဖက်ပဲခွာကျွန်တော်တစ်ဖက်ပဲခွာရတယ်အဲ့တော့အခုကျွန်တော်တစ်ခုကိုခွာလိုက်မယ်เนาะခွာလိုက်မယ်เนาะပြီးတော့ကျွန်တော်ဒီမှာခလုတ်ဖွင့်လိုက်မယ်မွန်တာတုံးထားလိုက်เนาะ1 ampere လောက်တဲ့เนาะ1 ampere 1.3 ampere လောက်တဲ့เนาะ1.3 ampere เนาะရပြီနော် 1.3 ampere အဲ့တော့ကျွန်တော်ဒီဘက်မှာပဲတိုင်းကျွန်တော်ဒီဘက်မှာပဲတိုင်းရတယ်နော်ဟုတ်ခဏဒီဘက်မှာကျွန်တော်တိုင်းပြမယ်နော်ဒီမှာကြည့်မယ်1 ampere တဲ့ 1.3 တော့နော်ဘယ်လိုဘယ်ဘက်မှာပဲတိုင်းရတယ်နော်โอเคအဆင်ပြေမယ်နော်ပြီးတော့ကျွန်တော်တို့ ampere ဆိုတော့ကျွန်တော်တို့ဒါဒီမှာနော်ဒီကောင်ဖွင့်မှာပဲကျွန်တော်တို့ဒီ ampere ဆိုတာလုတ်သုံးမှာပဲတက်တာနော်အဲ့ဒီခါကျတော့ကျွန်တော်တို့အိမ်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်တို့ဒီမီတာတက်တယ်ဆိုတာမီတာဆိုတာကျွန်တော်တို့ဒီ b square vi နဲ့ကျွန်တော်တို့သွားတာဘိုးကတော့အိမ်မှာကျွန်တော်တို့ပုံတင်290ပဲအဲ့တော့ ampere ဆိုတာကျွန်တော်တို့ဒီတုံးတလောက်တက်လာအဲ့ခါကျတော့ b နဲ့ v နဲ့ i နဲ့မြောက်တဲ့အချိန်မှာဝက်ကတက်လာဝက်တက်လာတဲ့ခါကျတော့ဘာဖြစ်လဲကျွန်တော်တို့မီတာကျွန်တော်တို့အများကြီးကုန်သွားတယ်เนาะအဲ့ဒီတဘောပဲကျွန်တော်အဲ့ကြောင့်မလို့ကျွန်တော်တို့ ampere 3ရင်3တလောက်မီးကုန်မယ်เนาะampere 3ရင်3တလောက်ကျွန်တော်တို့ဒီအိမ်မှာသုံးတဲ့မီတာတက်ပြီးတော့ပတ်စံများပေးရနိုင်မယ်โอเคเนาะအဲ့တော့ဒီမီတာလေးကကျွန်တော်တို့ဘယ်လောက်လဲဆိုလို့ရှိရင်ကျွန်တော်29,500ဝယ်ခြင်းနေဆိုလို့ရှိရင်ကျွန်တော်တို့ Messenger မှာလာပြီးတော့အသေးစိတ်မေးနိုင်တယ်เนาะ